အရာယူလိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တွေမှာဖွင့်လှစ်ရောင်းချနေတဲ့စားသောက်ဆိုင်တွေနဲ့လက်ဖက်ရည်ဆိုင်တွေကိုစက်တဘာလ15ရက်နေ့ကနေအောက်တိုဘာလ3ရက်နေ့အထိမနက်6နာရီကနေည8နာရီအချိန်ထိသာဖွင့်လှစ်ရောင်းချဖို့အမိန့်ထုတ်ပြန်လိုက်တယ်လို့တိုင်းဒေသကြီးအစိုးရဖွဲ့ကပြောရေးဆိုခွင့်ရှိသူလျှက်စစ်စက်မှုလက်မှုနဲ့လမ်းမဆက်သွယ်ရေးဝန်ကြီးဦးဝင်းထေကပြောဆိုပါတယ်။စီကံတွေကိုကြက်မှတ်ဖို့နဲ့ထိမ့်သိမ့်တဲ့လုပ်ငန်းတွေဆောင်ရွက်သွားဖို့ညွှန်ကြားထားတယ်လို့ဆိုပါတယ်။အရာယူတိုင်းဒေသကြီးထဲမှာပြီးခဲ့တဲ့မတ်လ30ရက်နေ့ကလည်းအခုလိုစားသောက်ဆိုင်တွေလက်ဖက်ရည်ဆိုင်တွေကိုပါစယ်စနစ်နဲ့ရောင်းချဖို့အတွက်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကစာထုတ်အကြောင်းကြားတာတွေပြုလုပ်ခဲ့ပါတယ်ခင်ဗျာ။